ရခိုင်ပြည်နယ်အတွင်းမှာဖြစ်ပေါ်နေတဲ့အကြမ်းဖက်တိုက်ခိုက်ခံခဲ့ရတဲ့ဒေသခံပြည်သူတွေကိုရခိုင်မျိုးသားလူမှုကယ်ဆယ်ရေးအဖွဲ့တွေကတွားရောက်လှူဒန်းခဲ့ကြပါတယ်။ဒေါ်တူတူအောင်သတင်းပေးပို့ထားပါတယ်။ရခိုင်ပြည်နယ်မှာရှိတဲ့ဒုက္ခသည်စခန်းတွေမှာစားနပ်ရိက္ခာလုံလောက်မှုရရှိနိုင်အောင်ရခိုင်မျိုးသားလူမှုကယ်ဆယ်ရေးအဖွဲ့ကအလှူခံပြီးရရှိလာတာတွေကိုစက်တင်ဘာလ2ရက်နေ့မှာရခိုင်ပြည်နယ်မှာရှိတဲ့စစ်တွေအလို့တော်ပြည့်ကျောင်းတိုင်းမှာပေးရလှူဒန်းသွားမှာပါ။အခုလိုအကြမ်းဖက်ခံရတာတွေနဲ့ပတ်သက်ပြီးအ мян ဆုံးအေးချမ်းကျင်တယ်လို့လည်းဆရာတော်ကြီးကမိန့်ကြားလိုက်ပါတယ်။ဘုန်းကြီးတို့စေတကတော့အေးငြိမ်ပြီးတော့တည်ငြိမ်ရင်တည်ငြိမ်နေတဲ့နေရာပြန်ပြီးတော့ဖြစ်စီခင်တယ်။ပြီးတော့အများသားတော်ကြောလေးပဲအကုန်လုံးအေးအေးဆေးဆေးဖြစ်စီခင်းနေပေါ့တော့ခဲလူမျိုးပဲဖြစ်ဖြစ်ဘယ်လူမျိုးဖြစ်ဖြစ်လူကုန်းတော့ကနေခဲ့တယ်လို့ပဲတယောက်တယောက်မေတ္တာတရားထားပြီးတော့နေရှင်နေပေါ့ဆိုတော့လည်းပဲခုချိန်မှာအာဂါဒအညိုတရားတွေသိပြင်းထန်နေတဲ့အတွက်ကြောင့်အခဲမျိုးသားတွေအမှန်ဒုက္ခရောက်နေရှင်ဖြစ်နေပါတယ်ဆိုတော့ရှိကိုညီအောင်ဘယ်လိုလုပ်ရမလဲဆိုတာနိုင်ငံတော်ဘက်ကလောကမဲ့ပိုက်ဖြစ်ဘုန်းကြီးတို့ပိုက်ကတော့ဩဝါဒပေးရုံမရှိသေးလုံးတဲ့သားနိုင်ငံတော်ပိုက်တက်မတော်ပိုက်ပဲရှိပါသေးဒီကနေ့စတိမာလာတရက်နေ့မှာတော့မြစ်တာတင်ကဟာအဖွဲ့ကနေရခိုင်ပြည်နယ်မှာရှိတဲ့အကြမ်းဖက်ခံခဲ့ရတဲ့ဒုက္ခသည်တွေကိုကူညီဖို့အတွက်အလှူငွေ390ကိုလည်းအလှူတော်ပြည့်ကျောင်းတိုက်မှာလာရောက်လှူဒန်းခဲ့ကြပါတယ်ဟိုအကြမ်းဖက်ခံရတာပေါ့နော်ဟိုကိုနိုင်ငံကိုဟိုဂျီမီပေါ်လာပြီးတော့ဒါမတရားဟိုစော်ကားတယ်လို့ပဲယူဆပါတယ်ဟိုကိုနိုင်ငံမှာရှိတဲ့ရခိုင်တိုင်းရင်းသားတွေပေါ့နော်ရခိုင်တိုင်းရင်းသားတွေကဟာဟိုအချမ်းဖက်ခံနေရတယ်ဟိုတပ်ဖြတ်ခံနေရတယ်ပြီးတော့ကိုနေရကိုဒီတော်ကိုဆုံးခွာပြီးတော့ထွက်ပြေးနေရတယ်ပေါ့နော်အဲအဲ့ဒီအတွက်ကိုကျွန်တော်တို့ကရခိုင်ပြည်သူပြည်သားဒီနဲ့ထပ်တူကျွန်တော်တို့လည်းခံစားရပါတယ်အဲ့ဒီဟိုခံစားရတဲ့အတွက်ကျွန်တော်တို့ကလည်းဒီအဲ့ဒီဒေသမှာအတိတ်တို့ကရောက်နေတဲ့အပြည့်မဲ့ပြည်သူတွေရဲ့အတဘီကဝန်ကြီးတက်မတော်သားတွေရဲ့ရေတပ်ဖွဲ့ဝင်တွေအတွက်ကျွန်တော်တို့ကမြေတာပင်ကအဖွဲ့အနေနဲ့ကိုချင်းဆောင်လာပြီးတော့ကျွန်တော်တို့ဝိုင်းဝန်းပြီးတော့ဝန်ရံနေဖြစ်ပါတယ်။ရခိုင်ဒေသအတွင်းအကြမ်းဖက်ခံခဲ့ရမှုကြောင့်မောင်းနှောအလိုတော်ပြည့်ကျောင်းတိုက်မှာဒုက္ခသည်ပေါင်း400ကျော်ရသစ်တောင်ကျောင်းတိုက်မှာ100ကျော်နဲ့စစ်တွေအလိုတော်ပြည့်ကျောင်းတိုက်မှာ400ကျော်ရှိပြီးစုစုပေါင်းဒုက္ခသည်1000ကျော်ခိုးလုံနေကြရတာဖြစ်ပါတယ်။ရခိုင်ပြည်နယ်မှာအကြမ်းဖက်တိုက်ခိုက်ခံခဲ့ရတဲ့ပတ်သက်ပြီးအလိုတော်ပြည့်ဆရာတော်ကြီးကနောက်တစ်ကြိမ်အကြမ်းဖက်ဖျက်ဆီးတာတွေမဖြစ်စေဖို့နိုင်ငံတော်အစိုးရနဲ့တက်မတော်ကထိထိရောက်ရောက်ကာကွယ်ပေးဖို့အထူးမြစ်တာရဲ့ခံချက်ကိုလည်းဩဂုတ်လ29ရက်နေ့ကထုတ်ပြန်ခဲ့ပါရရှင်။ကျွန်မတူတူအောင်ကသတင်းပေးပို့ထားတာပါ။